မြန်အောင်မြို့နယ်မှာရေကြီးပြီးတဲ့နောက်ပြန်လဲထူထောင်ရေးတွေလှုပ်ဖို့ပြင်ဆင်နေတဲ့သတင်းကိုတော့ဥက္ကူကြီးကပေးပို့ထားပါတယ်ခင်ဗျာမြို့နယ်တွေကကြီးရွာတော်တော်များများမှာရေကြီးနှမြုပ်မှုပြပြီးတဲ့နောက်ပြန်လဲထူထောင်ရေးအတွက်ပြုလုပ်သွားမယ်လို့မြို့နယ်ရေဘေးသင့်ပြည်သူတွေကိုပံ့ပိုးကူညီကယ်ဆယ်ရေးအထောက်အပံ့ကော်မတီကတာဝန်ရှိသူတွေကပြောပါတယ်တော်တော်ကိုရအောင်အင်းဒီပြည့်စုံသွားတယ်မဆောင်နိုင်တဲ့လူတွေတော့ကျွန်တော်လိုက်ပြင်းပြင်းထားတယ်ဒီခိုင်းနေတာဖြစ်တယ်နောက်ကကျောင်းတွေဘာတွေမှာလဲဂျုံတွေဘာတွေပို့သွားတဲ့နေရာတွေအဲ့နေရာတွေကိုတော့ကျွန်တော်အကုန်လုံးစီရင်ဖို့လက်ရှိနေတာလိုက်ကောင်းပါတယ်ဒါတွေကိုမဆောင်နိုင်တဲ့လူတွေကိုဆောက်ပေးဖို့ခုနကဟိုလုံးတွေထူထပ်နေတာကိုလည်းဒီအပွဲစည်းနေနဲ့အပွဲစည်းပေါင်းလုံးနဲ့ဒါလေးတွေကိုအကုန်လုံးဝိုင်းဝန်းရှင်းလင်းဖို့ကျွန်တော်ဆောင်နေတယ်ပါမြို့နယ်တွေကအကူအညီတွေလိုအပ်နေတဲ့ခြေဝါတွေကိုအစိုးရနဲ့ပုဂ္ဂလိကအလူရှင်တွေကကူညီမှုတွေပြုလုပ်နေသလိုကံဘောဇာဘဏ်ကလည်းရေပိသိမ့်ပြည်သူတွေကိုထမင်းတော့ဝေရာတွေဆန်အိတ်တွေကူညီလှူဒန်းမှုတွေပြုလုပ်နေပါတယ်။ဒါအပြင်ပြည်လဲထူထောင်လုပ်ငန်းတွေအတွက်မဘောဒအဖွဲ့ကလည်းကူညီဖို့အစီအစဉ်ရှိတယ်လို့သိရပါတယ်။ပြည်လဲထူထောင်ရေးကတော့နားထောင်ကပြည်လဲထူထောင်ရေးအတွက်တကယ်ကူညီနေမှာလိုအပ်တာလိုအပ်ရင်ဆက်တော့အဲ့ရတော့နားတန်နားထောင်အရေးပဲပုံမှာတော့အားလုံးကတော့ရှင်းဒုက္ခဆောင်နေတဲ့လူတွေကိုတတ်နေတဲ့လူတွေကိုမျိုးပါတာမျိုးတွေဝိုင်းဝန်းပြီးတော့ကူညီနိုင်တယ်ဆိုရင်တော့အားလုံးကောင်းပါပဲ။မြောင်မျိုးနယ်ထဲမှာဇူလိုင်လအစောပိုင်းကရေကြီးမှုတွေဖြစ်ခဲ့တာကြောင့်ကျေးရွာ50ကျော်ရေကြီးနှမြုပ်မှုတွေခံစားခဲ့ကြရပြီးကမ်းပြိုတာတွေကြောင့်နေအိမ်တွေပြောင်းရွှေ့နေရတယ်လို့ရေရင်းရေကန်တွေပျက်စီးတာလည်းရှိခဲ့ပါတယ်။ကျွန်တော်ကိုကိုကြည့်ပါခင်ဗျာ။